ရင်ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့လုပ်ပြမှာတော့ဖုန်းတွေမှာသုံးတဲ့ application တွေတော့မဟုတ်ပါဘူးကျွန်တော်ဒီနေ့လုပ်ပြမှာတော့ cycle မှာသုံးတဲ့နည်းလေးတစ်ခုပဲဖြစ်ပါတယ်အဲဒီနည်းကတော့ကျွန်တော်တို့တွေ engine wire ကို limit ထားပြီးတော့ chain နဲ့ကျွန်တော်ဒီ white chain ပေါ့ white chain ဖြောင်းနည်းပဲဖြစ်ပါတယ်ကိုယ့်ဘာသာကိုအိမ်မှာလုပ်လို့ရတယ်ပေါ့ဗျာဆိုင်သွားစရာမလိုဘူးပေါ့အဲ့ဒီနည်းလေးကျွန်တော်လုပ်ပြမှာဖြစ်ပါတယ် white chain ဖြောင်းနည်းလေးပေါ့ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်သားတွေကိုမြတ်တာရက်ခံရပါတယ်အဲဆိုကျွန်တော်တို့စလိုက်အရင်ဆုံးကျွန်တော်တို့တော့ဆက်ဖွဲ့မယ်ကျွန်တော်ဒီဘက်ကတော့125ပေါ့ဗျာဟို150ဒီမှာလည်းလုပ်လို့ရတယ်เนาะကျွန်တော်ဒီမှာเนาะ white chain ပေါ်ရမယ်အဲ white chain ဘယ်လိုဖြောက်မလဲပေါ့အဲ့ဒီဖြောက်ဖို့လိုတာဖြောက်မယ်ဆိုရင်ကျွန်တော်ဒီခလုံးနှစ်ခုကိုပြန်ယူနှိပ်လိုက်မယ်ပြန်ယူနှိပ်လိုက်ပြီးသွားပြီဆိုရင်ကျွန်တော်ဒီဒါကတော့ကျွန်တော်နာရီပေါ့ဒါနာရီဒါမိနစ်အဲဆိုရင်ကျွန်တော်တို့ကအချိန်လိုက်တိုက်လို့ရတယ်เนาะကျွန်တော်ဒီမှာဒါနှိပ်လိုက်တစ်ချက်ဒီဆက်လေးကိုတစ်ချက်နှိပ်လိုက်တာနဲ့နာရီစီကိုရောက်သွားပြီအဲဆိုကျွန်တော်ဒီမှာဒီ select ကိုနှိပ်ရင်အဲ့ဒါအတိုးလျှော့ပါညာလုပ်လို့ရတယ်အမှာ17 12 1 2 3 4အနိုင်နောက်ထပ်ဆက်တစ်ချက်ထပ်နှိပ်မယ်မိနစ်ဆိုရင်ကျွန်တော်ဒီမှာ select ကိုနှိပ်မယ် select မှာကိုမိနစ်တိုးလျှော့လုပ်လို့ရတယ်ဗျာကျွန်တော်ဒီမှာ34 35ထပ်တင်ရတယ်ကျွန်တော်တို့အစကိုမှန်ချင်းပြန်တိုက်လို့ရတယ်เนาะကျွန်တော်ထပ်လုံးမပြတော့ဘူးအပြင်နောက်ထပ်ကျွန်တော်ဆက်တစ်ချက်ကိုထပ်နှိပ်မယ်ဆက်တစ်ချက်ထပ်နှိပ်ပြီးသွားရင်နောက်ထပ်တစ်ချက်ထပ်နှိပ်ရမယ်ဒါဆိုကျွန်တော်တို့ engine wire chain မယ်ဆိုပြီးတော့ကျွန်တော်တို့သတ်မှတ်ထားတဲ့ကီလို1000မှာကျွန်တော်တို့ engine wire chain မယ်ဆိုပြီးသတ်မှတ်ထားတယ်အဲ့ဒါကိုကျွန်တော်ဘယ်ရအခုကီလို1900လောက်ဖြစ်သွားပြီဆိုတော့သူက white chain ပေါ်နေတယ် engine wire chain ဖို့ဆိုပြီးတော့ပေါ်လာတယ်အဲ့ဒါကိုဒါပေမဲ့ကျွန်တော် chain ထားတယ်ဒါပေမဲ့ဟိုရက်ကမှကျွန်တော် module ထည့်ထားတယ်ဒါပေမဲ့ white chain ကပေါ်နေတော့အဲ့ဒါကိုကျွန်တော်တို့ဖြောက်ဖို့လိုတယ်အဲ့ဒါဘယ်လိုဖြောက်မလဲဆိုရင်ကျွန်တော်တို့ကဒီ select ကိုပဲနှိပ်မယ်1500 2000 2500 3000 3500 4000 6000ဒီကြော်ထားရနော်ထားလို့ရတယ်နော်ကျွန်တော်ပြန်ပြမယ်ဟာကျွန်တော်ကီလို6000မှ engine wire လဲကျင်လဲရတယ်နော်ဒါကတော့ကိုယ့်သဘောပဲပေါ့ကျွန်တော်ကတော့4000မှာအမြဲလဲတယ်4000မှာအမြဲလဲတဲ့အတွက်ကျွန်တော်4000ကိုပြန်ထားမယ်ဒီကမှာထားလိုက်ပြီဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ဒီဆက်ကိုတစ်ချက်နှိပ်လိုက်မယ်အဲဆိုကျွန်တော်ဒီမှာ engine မရှိတော့ white chain မပေါ်တော့ဘူးနော်ကျွန်တော်ခုန white chain ပေါ်တယ်အခုမပေါ်တော့အားလုံးအဆင်ပြေပါလို့ပြောနေပါတယ်ကျွန်တော်ရဲ့ YouTube channel လေးကို subscribe မလုပ်သေးဘူးဆိုရင် subscribe လုပ်သွားပြီးမြတ်တာရက်ခံပါတယ်အားလုံးကျေးဇူးတင်ပါတယ်